ရှမ်းပြည်နယ်မြောက်ပိုင်းတရုတ်မြန်မာနယ်စပ်မူဆယ်မြို့နယ်အတွင်းမှစစ်ကောင်စီတပ်နဲ့တရမ်းမျိုးသားလူမျိုးရေးတပ်မတော် DNL တို့အကြားတိုက်ပွဲတွေပြင်းထန်နေတာကြောင့်တက်ကြီးရွယ်ဦးတွေနဲ့ကလေးငယ်တွေအပါအဝင်ဒေသခံ1000ကျော်ဟာအိုးအိမ်စွန့်ခွာပြီးစစ်ဘေးရှောင်နေကြရပါတယ်။ပြီးခဲ့တဲ့ဩဂုတ်လကတည်းကစစ်ကောင်စီတပ်ရဲ့ထိုးစစ်ကြောင့်သူတို့ထွက်ပြေးတင်းရှောင်နေကြရတာအခုဆိုရင်3ချိန်မြောက်ရှိပြီဖြစ်ပါတယ်။အခုနောက်ဆုံးအချိန်ထွက်ပြေးကြရတာကတော့မူဆယ်နန့်ခမ်းလမ်းမကြီးဘေးမှရှိတဲ့လွယ်တေမိုင်းတောင်ပေါ်ကတန်နလီတက်စခန်းကိုစစ်ကောင်စီတပ်နဲ့နန့်ခမ်းပြည်သူစစ်တို့ပူးပေါင်းပြီးစက်တင်ဘာလ17ရက်နေ့ညနေပိုင်းကစတင်ပြီးထိုးစစ်ဆင်ရကနေနှစ်ဖက်တိုက်ပွဲပြင်းထန်ပြီးအနီးအနားကကျေးရွာ၄ရွာထက်မနည်းကဒေသခံတွေထွက်ပြေးတင်းရှောင်နေကြရတာပါဗန်ကန်မိုင်းဆက်နန့်ကတ်နဲ့ဆယ်လန့်ကျေးရွာတွေကဒေသခံ1000ကျော်ဟာတိုက်ပွဲကြောင့်ညရင်ချင်းဘေးလွတ်ရာကိုတင်းရှောင်ကြရတာဖြစ်ပါတယ်နှစ်ဖက်တိုက်ပွဲဖြစ်ပွားလို့ဖုန်ကြီးကြောင်းနဲ့ဝင်ပြေးချိန်မှာတော့မန်ကန်ကြီးရွာကဒေသခံအမျိုးသမီးဖြစ်တဲ့ဒေါ်အီမောဟာတနတ်တန်ရရရှိခဲ့ပါတယ်သူတို့ပြန်လည်ပြစ်နေကြတဲ့အချိန်ကျမအိမ်ကနေဖုန်ကြီးကြောင်းပဲပြေးသွားတယ်ဖုန်ကြီးကြောင်းပဲမရောက်ခင်မှာလက်နဲ့ငယ်တမ်းမကြားရသေးဘူးကျမပြေးသွားလို့ဖုန်ကြီးကြောင်းတကားသွားဖွင့်ဖို့လုပ်နေတဲ့အချိန်ကျမပေါင်ကိုတနတ်မှန်သွားတာအဲ့အချိန်မှာကျမလန့်ပြီးတငယ်ချင်းတယောက်ကိုပြောတယ်ကျမပေါင်ကိုထိပြီးလို့ပြောတော့တငယ်ချင်းကမဟုတ်ဘူးထင်တယ်နေထမိန်တော်မပြေးဘူးလို့သူကပြန်ပြောဖုန်ကြောင်းနဲ့ရောက်တော့ထမိန်ကိုမကြည့်လိုက်တော့တွေးတွေထွက်လာတယ်တကယ်ချင်းကကျမကိုရှောင်းတဲ့နေရာထိတွေ့သွားတယ်။ဖုန်ကြီးကြောင်းနဲ့ပြန်ပုံနေကြတာ။မူဆယ်နန့်ခမ်းလန်တုံခွန်ကျေးရွာမှာလူဦးရေ300ကျော်၊နန့်ခမ်းမြို့တာယာကုန်းရပ်ကွက်မှာလူဦးရေ100ကျော်နဲ့ကောင်းတက်ကျေးရွာမှာတော့လူနေရာနီးပါးစစ်ဘေးရှောင်နေကြရသလိုဆယ်လန့်ကျေးရွာအုပ်စုကဒေသခံ900ကျော်ဟာလည်းမူဆယ်မြို့ပေါ်နဲ့တရုတ်ပြည်နယ်စပ်မြို့ကနေဆက်ရဆွေမျိုးတွေစီမှာခိုးလုံနေကြရတယ်လို့သိရပါတယ်။လက်ရှိမှာတော့စစ်ပေးဆောင်စခန်း3ခုမှာခိုးလုံနေသူတွေတဲ့ကိုုံဆောင်နဲ့မွေးကင်းစားမိခင်10ဦးထက်မနည်းရှိနေပြီးဆန်နဲ့စားနပ်ရိက္ခာအပါအဝင်စေဝါလိုအပ်ချက်တွေရှိနေတယ်လို့စခန်းတာဝန်ခံတွေနဲ့စစ်ပေးဆောင်လာသူတွေကပြောပါတယ်အခက်ခဲကြတော့မကဘလို့ခေါ်မလဲအခုရင်းနေထီတော့မနည်းနည်းတော့အဆင်ပြေတဲ့ဟိုသဘောလောက်တော့ရှိတယ်ဒါပေမဲ့အဲ့ဒီမှာရက်အကန့်တမ်းမတိပဲနဲ့အဲ့လိုနဲ့မှရက်ကြသွားရင်တော့ဒါဟိုမပြောတတ်နိုင်တော့ဘလို့ခေါ်မလဲဟာတကယ်လို့များအခုကတပတ်နှစ်ပတ်လေးဆိုမှကျွန်တော်တို့ဟာအားလုံးတော့ဟာအစင်ကြည်ကြည်လေးနဲ့မှကျွန်တော်တို့မှကျွေးမွေးနိုင်တော့ပေါ့အလုတ်ပိတ်နိုင်တော့ပေါ့အေးတကယ်လို့များဒီထက်တော့ပို့ပြီးတော့မှကြာသွားရင်တော့ကျွန်တော်တို့အဲ့ဒီညမှာဟောတော်တော်လေးမှအခက်ခဲရှိမှာညဆိုရင်လည်းအိမ်မရဘူးဟာလည်းတို့များတိုက်လာစီဒီမှာကြောက်တယ်ဆောင်ပြေးရမယ်ဆယ်နှစ်ရည်ပဲဖြစ်ဆယ်နှစ်နှစ်ရည်ပဲဖြစ်ညနေကမအိပ်ရဘူးနော်အားလည်းမရှိဘူးနော်ကလေးလည်းကြမ်းရည်မကောင်းလို့ပြောတယ်အိုစီကပြောတယ်အေးကျမလည်းအိမ်မတန်နိုင်ဘူးဒီလိုတက်ပေါ်စီမဆောင်ရင်လည်းကြောက်တယ်ဆောင်ရင်လည်းအဆင်မပြေဘူးအဲ့လိုပေါ့လွယ်တေမိုင်းတောင်မှရှိတဲ့တန်နလီတက်စခန်းကိုသိမ်းပိုက်ဖို့စစ်ကောင်စီကလေကြောင်းအပါအဝင်လက်နက်ကြီးတွေနဲ့ပါတိုက်ခိုက်နေတာကြောင့်နှစ်ဖက်တိုက်ပွဲပြင်းထန်နေတာပါစစ်ကောင်စီဘက်ကအင်အားထပ်ဖြည့်ထားတာကြောင့်စီရီကပိုပြီးတင်းမာမဲ့အခြေအနေလည်းရှိနေပါတယ်ခင်ဗျာ